ားလုံးမမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားစားသင်းတွေကိုကြည့်ရမစွင်တော့ Italy Levis အသင်းရဲ့ကိုသမားကြီးချန်လူကြီးဒူနာရူမာကတော့သူတို့အနေနဲ့ဆိုးွားတဲ့ခြေစွမ်းနဲ့ Switzerland ကိုရှုံးနိမ့်ခဲ့တဲ့ပွဲအပြီးမှာပြည်သက်တွေကိုတောင်းပန်ခဲ့ကြောင်းသူထုတ်ပေါ်ကြေညာခဲ့တယ် Italy ဟာဒီပွဲအတွက်မှာ Switzerland ကိုလုံးဝမရှင်းနိုင်ပေနဲ့ဒါဆိုးဆိုးွားွားဖြစ်ခဲ့သလို Gary Lineker ဆိုရင်လည်းသူမြင်မှုသမျှအီတလီထဲမှာတိတက်ဆိုးတဲ့အီတလီတစ်ခါမှမတွေ့ခဲ့ဘူးဆိုပြီးတော့အီတလီသင်းရဲ့ performance ကိုပြစ်တင်ဝေဖန်သွားခဲ့တာဖြစ်တဲ့ဆွစ်ဇာလန်ကတော့အီတလီကိုနှစ်ဂိုးပြတ်နဲ့အနိုင်ရခဲ့တဲ့ပွဲအပြီးမှာဒီနေ့ယူရိုပြိုင်ပွဲမှာဆွစ်ဇာလန်အသင်းကစုစုပေါင်းသွင်းဂိုး9ဂိုးသွင်းထားတယ်အဲ့ twin goal တွေမှာအားလုံးဟာဘိုလိုညာကစားသမားတွေပါဝင်ပတ်သက်နေတာဖြစ်ပြီးတော့ဘိုလိုညာကစားသမားတွေက3 goal အတွင်းပြီးတော့4 goal ဖန်တီးပေးထားတာလည်းဖြစ်တယ်တစ်ဖက်ကတော့ Germany Leverkusen တင်ဒီပြ Nagelsmann ကတော့ Denmark နဲ့ကစားခဲ့တဲ့ပွဲရဲ့ပထမပိုင်း minute 20မှာသူတို့အကောင်းဆုံးကစားနိုင်ခဲ့ပြီးပေပွဲအတွင်းမှာအလှည့်ပြောင်းနေအများကြီးရှိခဲ့ပြီးတော့မှအဆုံးသတ်မှာသူတို့ထိုက်တန်နဲ့နိုင်ရရှိခဲ့တယ်လို့ဆိုလိုက်တယ်ဂျာမနီဟာ2016ယူရိုပြိုင်ပွဲရဲ့ semi-final နောက်ဆုံးမှာပထမဆုံးအကြိမ်နိုင်ငံတကာပြိုင်ပွဲကြီးတွေမှာ quarter final ကိုတက်ရောက်နိုင်ခဲ့တာလည်းဖြစ်တယ်ဘာဆိုနာအသင်းကလူငယ်ကစားမလာမီယာမာကို Paris Saint-Germain ကခေါ်ယူဖို့ကြိုးပမ်းလျက်ရှိကြောင်းပြည်သစ်နာမည်ကြီးလက်ခီသတင်းစာကဖော်ပြလျက်ရှိတယ်အမ်ဘာပေနေရာမှာအစားထိုးဖို့ဘာဆိုနာရှီကနေယူရိုသန်း250လောက်ထိပေးပြီးတော့ခေါ်ယူသွားပွဲရှိကြောင်းဖော်ပြလျက်ရှိတယ်PSV Eindhoven အသင်းကိုအငှားသွားကစားနေတဲ့ American ညာနောက်ခံကစားမှ Sergio Des ကတော့အပိသက်ပြောင်းရွှေ့သွားပြီဖြစ်ပါတယ် Barcelona အသင်းကသူ့ကိုထွက်ခွာခွင့်ပြုတဲ့အတွက်သူက PSV Eindhoven အသင်းမှာ2028ထိစာချုပ်ချုပ်ဆိုတော့မှလည်းဖြစ်တယ် Real Madrid အသင်းကတော့အခုသူတို့အသင်းရဲ့လူငယ်ကစားမှ Rafa Marin ကို Napoli အသင်းကိုရောင်းချတော့မှဖြစ်ပါတယ်ပြောင်းရွှေ့ခြင်းကတော့ Euro 12သန်းဖြစ်ပြီးတော့မကြာမီမှာအပိသက်ညာနိုင်တော့မှလည်းဖြစ်တယ်လို့ဆိုထားတယ်ဒီချိန်ထဲမှာပဲ Real Madrid ကအန်တိုနီယိုဘလန်ကိုဆိုတဲ့လူငယ်ကစားသမားလေးကိုလည်းရောင်းချဖို့ပြင်ဆင်ထားပါတယ်ဒီကစားသမားကဖီယိုတီနာကိုပြောင်းရွှေ့มาဖြစ်ပြီးတော့ Real Madrid အသင်းက Euro 6တန်းရရှိมาဖြစ်ပြီးတော့ဒီကစားသမားကိုပြန်လဲရောင်းချရင်ဖီယိုတီနာအသင်းရှိကနေရောင်းရငွေရဲ့50ရာခိုင်နှုန်းရယူมาဖြစ်ကြောင်းဖော်ပြလေးရှိတယ် Manchester United အသင်းကစာချုပ်တတန်းကိုဆိုလို့ထွက်ခွာလာပြီးဖြစ်တဲ့ Rafael Varane ကတော့လက်ရှိမှာ Serie A ကိုတန်းတက်လာတဲ့ကိုမိုအသင်းနဲ့ဆွေးနွေးလေးရှိတယ်ဟိုနေ့တုန်းကကိုမိုအသင်းကိုတွားရောက်ပြီးတော့ Sam Fabregas နဲ့ဆွေးနွေးခဲ့တဲ့ Rafael Varane ကလက်ရှိမှာအီတလီကိုပြောင်းဖို့သူ့ဘက်ကစဉ်းစားလေးရှိကြောင်းဒီမစီယိုကအတည်ပြုထားပါတယ် Roberto De Sarpi ကတော့ Marseille အသင်းနဲ့စာချုပ်ချုပ်ဆိုဖို့သဘောတူလိုက်ပါပြီ Brighton အသင်းကထွက်ခွာပြီးတော့အသင်းလက်မှတ်ဖြစ်နေတဲ့ De Sarpi ကိုလက်ရှိမှာ Marseille အသင်းက3နှစ်စာချုပ်ချုပ်ဆိုပြီးသူတို့ရဲ့နီးပြအသစ်ဖြစ်ကြောင်းကြေညာလိုက်တာလည်းဖြစ်တယ် Tottenham Hotspur အသင်းကလက်ရှိမှာသူတို့အသင်းရဲ့တိုက်စစ်ပိုင်းတွက်မဖြစ်မနေတိုက်စစ်မှုတစ်ယောက်ခေါ်ယူဖို့ကြိုးပမ်းလည်းရှိတယ် Richarlison ကိုရောင်းချနိုင်ခြင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေလာမယ့်လိုရာသီမှာသူတို့အနေနဲ့တိုက်စစ်မှုတစ်ယောက်ကိုခေါ်ယူသွားဖို့ရှိတယ်။ Bravo ရဲ့တိုက်စစ်မှု Ivan Toney ကိုကမ်းလှမ်းခဲ့မှုပယ်ချခံရပေမဲ့နောက်ထပ်တစ်ချိန်ထပ်ကမ်းလှမ်းဖို့လည်းစဉ်းစားထားတယ်လို့ဆိုပါတယ်။ Tottenham Hotspur အသင်းက Giovanni Lo Celso ကိုထွက်ခွာခွင့်ပြုဖို့ပြင်ဆင်နေတော့ Emerson Royal ရဲ့တစ်ဖက်က Pierre Emerick Aubameyang နဲ့အခြားကစားသမားအများစု Spurs ကထွက်ခွာသွားဖို့ရှိတယ်။လက်ရှိမှာတော့ Spurs အသင်းကကစားသမားအချို့ကိုရောင်းချဖို့ပြင်ဆင်နေပြီးတော့ Ange Postecoglou ကြိုက်မဲ့ကစားသမားတွေကိုပြန်လည်ခေါ်ယူသွားဖို့ရှိနေတာလည်းဖြစ်တယ်။Manchester City အသင်းက Chelsea အသင်းရဲ့လူငယ်ကစားသမားလေး Ryan McAdoo ဆိုတဲ့ chapter လေးကိုခေါ်လိုက်ပါတယ်။အဲဒီကစားသမားလေးကို City ကပြီးခဲ့တဲ့အစောပိုင်းတည်းကခေါ်ယူခဲ့ပြီးတော့လက်ရှိမှာ Chelsea အသင်းကနေ Manchester City အသင်းကိုတောင်းရွှေ့လာပြီးဖြစ်ပါတယ်။ Man City ကတော့အခု Copa America ပြိုင်ပွဲမှာကိုးစားသွင်းပြီးတော့ခြေစွမ်းပြနေတဲ့သူတို့ရဲ့တောင်ပန်ကစားသမား Savio ကိုအငှားချဖို့အစီအစဉ်မရှိကြောင်းဆိုလိုက်တယ်။ City ပိုင် club ဖြစ်တဲ့ Trias အသင်းမှာအငှားကစားနေတာကနေ Manchester City ကအပိသက်ဝယ်ယူခဲ့ပြီးနောက်လာမယ့်ရာသီမှာ City ကိုတေချာပေါက်ပြောင်းလာမှာဖြစ်ကြောင်းဆိုလိုက်ပါတယ်။ Chelsea အသင်းကတော့အခုလက်ရှိမှာတိုက်စစ်ပိုင်းတွက်သူတို့ရဲ့တိုက်စစ်မှု Nicolas Jackson ကိုအလိုက်ပေးပြီးတော့ Alassana Isak ကိုခေါ်ဖို့ဆွေးနွေးလေရှိတယ်။ Newcastle ကမရောဘူးဆိုသည့်တိုင်အောင် Chelsea အသင်းက Nicolas Jackson အပြင်ပြောင်းရွှေ့ချေတန်း40နဲ့50ကြာပေးပြီးကာလန်တော့ပွဲရှိကြောင်းဆိုလိုက်တယ်။ Chelsea နေနဲ့ Leicester City ရဲ့ကိုယ်နဲ့ကစားမှ Jubri Ho နဲ့ဆွေးနွေးမှုတွေတောက်လျှောက်ပြုလုပ်လေရှိတယ်။ကစားမကပုံကိုယ်ဆိုင်ရာသဘောတူညီမှုရရှိခဲ့ပြီးနောက် Chelsea ဘက်ကကစားမအလိုက်ပေးတဲ့တယောက်နဲ့နှစ်ယောက်ကြားမှာကမ်းလှမ်းပြီးတော့ပြောင်းရွှေ့ချေချိုးနဲ့ကမ်းလှမ်းပွဲရှိကြောင်းဆိုလိုက်ပါတယ်။ Chelsea အသင်းကတော့အခုဘူကာဂျူနီယာအသင်းရဲ့လူငယ်ကစားမ Aaron Anelino ဆိုတဲ့ကစားမလေးကိုခေါ်ယူလိုက်ပါတယ်။ပြောင်းရွှေ့ချေကတော့ပ
ေါင်18တန်းဖြစ်ပြီးတော့ဒီကစားမလေးကိုချယ်ဆီအသင်းကဘူကာဂျူနီယာမှာ6လကနေတနည်းတီအငှားပြန်ချပေးဖို့သဘောတူညီထားတယ်လို့ဆိုထားလို့ချယ်ဆီကတော့သူ့ကို2030ခုနှစ်တီဇာချုပ်ချုပ်ဆိုမှလည်းဖြစ်တယ် AC မီလာသင်းကချယ်ဆီရဲ့ကွင်းလယ်ကစားမခါနီရှူမမန်ကာကိုအငှားနဲ့ခေါ်ယူဖို့ကမ်းလှမ်းထားပါတယ်ဒီကစားမကိုအက်စတိုဗီလာကနေချယ်ဆီကပေါင်28တန်းနဲ့ခေါ်ယူခဲ့ပြီးနောက်လက်ရှိမှာတော့ချယ်ဆီပါနေရာမရဖြစ်နေတဲ့သူကိုမီလန်ကရာသီကုန်တိတရာတီအငှားနဲ့ရာသီကုန်မှာယူရို15တန်းနဲ့တန်း20ကျပေးဖို့ပြင်ဆင်လျက်ရှိပါတယ်တစ်ဖက်မှာတော့အာဆနယ်အသင်းကဘိုလိုညာအသင်းရဲ့အီတလီနောက်ခံလူရီကာဒိုကယ်လီဖျူရီကိုစိတ်ဝင်စားတဲ့ကြောင်းလာကစတာဒဲလူစပေါ်မှာဖော်ပြထားပါတယ်အာဆနယ်ကပြီးခဲ့တဲ့ရက်ပိုင်းကဒီကစားမရဲ့အခြေအနေကိုတွားရောက်လေ့လာခဲ့ပြီးတော့တန်း30 40လောက်နဲ့ပေးနိုင်တဲ့အီတလီနောက်ခံလူကိုလိုချင်တယ်လို့ဆိုထားတယ်ဒီကအဒီတာရိုကကလပ်သင်းမှာအမ်ရီစမစ်ရိုကိုရောင်းထုတ်ဖို့ပြင်ဆင်ထားတယ်။ပြောင်းရွှေ့ခြင်း25တန်းနဲ့တန်း30ကြာရရင်ရောင်းဖို့စဉ်းစားထားပေမဲ့စမစ်ရိုကတော့အာဆနယ်သင်းမှာပဲဆက်ရှိချင်ပြီးတော့အသင်းပြောင်းဖို့စိတ်ဝင်စားမှုမရှိဘူးလို့ဆိုလိုက်တယ်။ဂျူးစ်ကွန်တေရဲ့အခြေအနေကိုလည်းအာဆနယ်ကစောင့်ကြည့်လေရှိတယ်။အထူးသဖြင့်ပြင်သစ်လျှွေစင်သင်းရဲ့ပွဲစဉ်တွေကိုအာဆနယ်သင်းကကင်းတောက်တီဆီလုပ်ပြီးတော့သူ့ရဲ့အခြေအနေကိုစောင့်ကြည့်နေပြီးတော့ဘာစလိုနာကဂျူးစ်ကွန်တေကိုပြောင်းရွှေ့ခြင်းတန်း80 80လောက်ထိဈေးသတ်မှတ်ထားတာပါ။လီဗာပူးအသင်းကတော့အေဗာတန်အသင်းရဲ့ကစားမဟောင်းဖြစ်ပြီးလက်ရှိနယူကာဆယ်မှာခြေစွမ်းပြနေတဲ့အန်သနီကော်ရန်ကိုစတင်ချိတ်ဆက်နေရှိတယ်။ပြီးခဲ့တဲ့48နိုင်ကြားမှာနှစ်ဖက်အသင်းတောင်းရှိသူတွေဆွေးနွေးခဲ့ကြတယ်။လီဗာပူးကတော့ကစားမအလိုက်ပေးတာထက်ပြောင်းရွှေ့ခြင်းပေါင်တန်း 60 plus အပူစုချင်းဝင်၅တန်းနဲ့ခေါ်ယူဖို့ကအဓိကတောင်းဆိုရရှိတယ်။တစ်ဖက်ကနယူကာဆယ်ကအန်တနီကော်ဒန်ကိုခေါ်ချင်ရင်လီဗာပူးရဲ့နောက်ခံလူကွန်ဆက်ကိုပေးရမယ်ဆိုတဲ့တောင်းဆိုမှုနဲ့အတူပြောင်းရွှေ့ချေမှာလူချင်းကြောင်းတောင်းဆိုတဲ့အတွက်လီဗာပူးကတော့အခုလောလောဆယ်မှာပေးချထားတာလည်းဖြစ်တယ်။မန်ချက်စတာယူနိုက်တက်အသင်းကမတိုင်းစတီလီရဲ့အပြောင်းရွှေ့အတွက်တွားရောက်ဆွေးနွေးခဲ့ကြောင်းစကိုက်ချမ်ပီကဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကမန်ယူနိုက်တက်ကသူတို့ရဲ့ခံစစ်ပိုင်းအတွက်ဒီလေးရဲ့အခြေအနေကိုလေ့လာခဲ့ပြီးတော့ဒီလေးကိုခေါ်ယူဖို့ဆွေးနွေးဖို့ပြင်ဆင်လျက်ရှိလို့ဒီလေးရဲ့တန်ချီကတော့လက်ရှိမှာဂျာမနီကလပ်အသင်းကတန်း60ထိသတ်မှတ်ထားတာလည်းဖြစ်တဲ့ဘိုလိုညာအသင်းရဲ့နယ်သာလန်တိုက်စစ်မှုဂျိုရှွာဇက်စီကိုယူနိုက်တက်ကခေါ်ယူဖို့ပုံကိုယ်ဆိုင်ရာသဘောတူညီမှုရရှိပါပြီဒီသားမကိုမန်ချက်စတာယူနိုက်တက်အသင်းကလောက်ခလာစာတနည်းကို10တန်းထိပေးမှာဖြစ်ပြီးတော့အခြားခံစားခွင့်တွေနဲ့အတူရောချင်းဝေတန်း40ကိုဘိုလိုညာအသင်းကိုပေးသွားမှာဖြစ်ကြောင်းဆိုလိုက်တယ်မန်ယူနိုက်တက်အသင်းကအခုလောလောဆယ်မှာညာတန်စန်တာဘက်တယောက်ကိုလည်းခေါ်ယူဖို့ဆွေးနွေးနေလဲဖြစ်တယ်။လက်ရှိနေထားရယူနိုက်တက်ကလီဆန်ဒရိုမာတီနက်စ်နဲ့တွဲမဲ့အဓိကနောက်ခံလူတယောက်တည်းကညာတန်နောက်ခံလူကိုအဓိကကြိုးပမ်းဖို့ရှိကြောင်းဆိုလိုက်ပါတယ်။ Brighton အသင်းကတော့ဒူကာဆယ်ရဲ့လူငယ်ကစားမယန်ကူပါကိုပေါင်33တန်းနဲ့ခေါ်ယူလိုက်ပါတယ်။ Brighton ကတန်း30အပြင်အပိုစုချင်းဝေ3တန်းနဲ့ဒူကာဆယ်ကစားမကိုခေါ်ယူခဲ့တာလည်းဖြစ်တယ်။တစ်ဖက်မှာတော့ Aston Villa အသင်းရဲ့ကွင်းလယ်ကစားမ Philip Coutinho ကတော့ Brazil Club Vasco da Gama ကိုပြောင်းရွှေ့ပါပြီ။ Qatar ကိုထွက်ခွာသွားခဲ့ပြီးတော့မှဒီကစားမကအခုလက်ရှိမှာ Brazil Club အသင်းကို2029ခုနှစ်ရှိမယ်သုံးနှစ်စာချုပ်နဲ့ပြန်လဲပြောင်းရွှေ့သွားတာလည်းဖြစ်တယ် Bradford အသင်းကတော့ Premier League ကလပ်တွေအများစုလိုက်နေကြတဲ့ Leeds United ရဲ့လူငယ်ကစားမ Archie Gray ကိုခေါ်ယူဖို့ပုံကိုယ်ဆိုင်ရာသဘောတူညီမှုရရှိသွားပြီဖြစ်တယ်လက်တော်မှာတော့နှစ်ဖက်ကြားသဘောတူညီမှုအပြင်ပြောင်းရွှေ့ခြင်းကတော့ပေါင်35တန်းဖြစ်ကြောင်း BBC Sports မှာဖော်ပြထားပြီးတော့ Bradford ကမကြာမီမှာသဘောတူပြီးတာနဲ့တရားဝင်စစ်ဆင်မှုတွေပြုလုပ်သွားဖို့ရှိကြောင်းဆိုလိုက်ပါတယ် Fulham အသင်းကသူတို့ရဲ့ကွင်းလယ်ကစားမ João Paulinho ကိုရောင်းချဖို့ပြင်ဆင်နေလို့ဘိုင်ယန်ကနောက်ဆုံးအကြိမ်ဤနဲ့ပိုလင်ညာရဲ့အပြောင်းရွှေ့အတွက်ယူရို30နဲ့ကမ်းလှမ်းသွားဖို့ရှိကြောင်းဆိုလိုက်တယ်ပိုလင်ညာကိုယ်တိုင်ကဖူလန်သင်းကထွက်ခွာပြီးတော့ရာသီကုန်မှာဘိုင်မြူနစ်အသင်းကိုပြောင်းရွှေ့ဖို့ကသာဥတည်လျက်ရှိပြီးတော့အသင်းပြောင်းရွှေ့ခွင့်ရဖို့အစွမ်းကုန်ကြိုးပမ်းလျက်ရှိကြောင်းဆိုထားပါတယ်တစ်ဖက်မှာတော့ Crystal Palace ကသူတို့ရဲ့ကစားမအဲဇီကိုစိတ်ကြိုက်ပြောင်းရွှေ့ချေရရင်ရောင်းချဖို့ပြင်ဆင်နေလို့တစ်ချိန်တည်းမှာပဲသူတို့ရဲ့နောက်ခံလူမာကူဟီနဲ့ကွင်းလယ်ကစားမဝေါ်တန်တို့အားလုံးလည်းအသင်းကထွက်ခွာသွားနိုင်ပြီးတော့ထိုက်သင့်နဲ့ပြောင်းရွှေ့ချေရရင်လက်ခံသွားဖို့ရှိချောင်းပေါ်ပြထားပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအောင်စားစင်ပါအားလုံးကျေးဇူးပါတယ်